ဒီနေ့ဟောဒီအလူကြီးမင်းတွေကို sharing လုပ်ပေးခြင်းနဲ့အကြောင်းရင်းလေးကအပြုံးနဲ့လက်စာခြေခြင်းအဲ့တော့စိတ်ပါတယ်ဆိုရင်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုလိုက်ပါတစုံတစ်ယောက်ကိုလက်စာခြေတယ်ဆိုတာငါဘဝငါသမိုင်းမှာမရှိခဲ့ဘူးငါကသူတို့တွေကိုငါဘဝတွေကနေပြုံလေးနဲ့ပဲထုတ်ပြလိုက်တာပါဘာဖြစ်လို့လဲဆိုတော့စိတ်ချမ်းသာမှုဆိုတာစုပ်ကင်ထားလို့မရဘူးလွတ်ချလိုက်မှရတယ်ဆိုတာကိုငါသိထားလို့ပဲ Okay see you in the video ဒီနေ့ဟောဒီအလူကြီးမင်းတွေကို sharing လုပ်ပေးခြင်းနဲ့အကြောင်းရင်းလေးကအပြုံးနဲ့လက်စာခြေခြင်းအဲ့တော့စိတ်ပါတယ်ဆိုရင်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုလိုက်ပါတစုံတစ်ယောက်ကိုလက်စာခြေတယ်ဆိုတာငါဘဝငါသမိုင်းမှာမရှိခဲ့ဘူးငါကသူတို့တွေကိုငါဘဝတွေကနေပြုံလေးနဲ့ပဲထုတ်ပြလိုက်တာပါဘာဖြစ်လို့လဲဆိုတော့စိတ်ချမ်းသာမှုဆိုတာစုပ်ကင်ထားလို့မရဘူးလွတ်ချလိုက်မှရတယ်ဆိုတာကိုငါသိထားလို့ပဲ Okay see you in the video